ကျ ारे မှာတော်လေးဖြတ်သွားတယ်နော်ဒီဒါလေးကိုနောက်ပိုင်းအောင်ဆက်ပြီးတော့လောက်ပါအောင်မယ်အဲကျွန်တော်စံပါ question နဲ့မှပါတဲ့နော်ဒီပုတ်စာပေါ့နော်တလေးဒါလေးကနည်းနည်းလေးခက်တယ်ပေါ့ဗျဒီမှာတဲ့ပြထားတာပေါ့ empower 4 let n ^ power n empower 4ဒီတဲ့10 power n တက်ဗလာတားလေငေတယ်ပေါ့4 fixed positive integer n greater than or equal to 2 n greater than or equal to 2အတွက်เนาะ2 the empower 4 th er, so, the 10 po. th er, so, power, the, power th er, ale, n ってバロったれငယ်တယ်ပေါ့ဆိုတော့က n တာမို့ဒီ1 out ငယ်လို့မရဘူးပေါ့ n တာမို့က2နဲ့2အတက်ဆိုရင် empower 4ဒီတင်းပါဝါ n ထက်ဗာလောက်တာလေငယ်တယ်လို့ပြောတာပါတယ်เนาะအမ3 power 4က10 power 3ပေါ့ဆိုတော့ကเนาะ 1 power 4 < 10 power 1ဆိုတော့မှန်ကန်ချက်တော့မဟုတ်ပါဘူးပေါ့။ n term ဟာ greater than 1ကို2ဖြစ်ရမေးလို့ပြောထားပါတယ်။ Proof တယ်တက်တေးပြပေးပါ။ n + 1 power 4 < 10 power n + 1 using principle of mathematical induction လို့ပြောထားပါတယ်။เนาะဒါဆိုရင်ကျွန်တော်တို့က let p(n) be by n + 1 power 4 < 10 power n + 1 for positive integer n ပေါ့။အပေါင်းဂိမ်းပြအားလုံးတော့ ဒီ n greater than or equal to 2ဆိုတာက e power f less than 10 power n အတွက်ပဲသူကသတ်မှတ်ထားတာเนาะကျွန်တော်တို့တက်သိပြမှာက for positive integer အတွက်ပဲဘာလို့တက်သိပြပါလိမ့်နော်ကြဲဒါဆိုကျွန်တော်4 power n power 4 less than 10 power n ဆိုတာပုံစံပြည်ထားချက်တွေဖြစ်ပါနော်ကြဲကျွန်တော်ဒါစဉ်းစားမိတာလေးပေါ့เนาะကြဲဆွေးနွေးလို့ရပါတယ် n term one အတွက် lesset ကကျွန်တော်봐ရမှာလဲ16ရမယ်ပေါ့ right set ကကျွန်တော်봐ရမှာလဲ100ရမယ်ပေါ့ ဒါဆိုရင်ကျွန်တော် left side က right side ထဲငယ်တဲ့အဲ့အတွက် enter mode 1အတွက်ဘာလုပ်တာလဲမှန်သွားပါလိမ့်။ iteration ကိုသုံးရမှလို့ပြောထားတဲ့အတွက် enter mode 1အတွက်မှန်တယ်ဆို enter mode key အတွက်မှန်တယ်လို့ယူဆရမှာ။ဆိုတော့ k+1 က10 power 4လည်းသင်ဒီ10 power k+1 ဖြစ်သွားမှာပေါ့နော်။အားကြတူရှေ့သက်က k+2 တော့ power 11 10 power k+2 ဖြစ်ကြောင်းကိုဘာလုပ်တာလဲတဲ့ဒီကြပါလိမ့်မယ်နော်။ ဒီထီးကတော့ဘယ်လိုပဲသွားသွားကျွန်တော်ဒီဒီထီးကတော့အတူတူ봐လို့ကြာမှာလေအဲတွေ့ကြရမှာဖြစ်ပါတယ်เนาะဒီအားလုံးရလာဗျຢာပြီเนาะဒီထီးကတော့ကြာကျွန်တော်ဒီနေရာလေးကိုစဉ်းစားတယ်ပေါ့เนาะကျွန်တော်ဂျန်တဲ့ကျွန်တော်ဆရာကြီးတွေကျွန်တော် နောက်တစ်ခုလေးဆက်လိုင်းလာတိုင်းမြင်ပြီးတော့ကျွန်တော်စဉ်းစားထားပါတယ် n greater than or equal 4အတွက် n power 4က less than 10 power n ပေါ့ n က2အထက်ကြီးရင်တော့သူတော့ကျွန်တော်စဉ်းစားလိုက်တယ် n term ဟာ greater than or equal 2ဆိုရင် n power 4က10 less <laughs> than 10 power n ပေါ့ဒါ n term 2ပြည့်ခဲ့ရင်2 power 4 = 16 10 power 2 = 100ဆိုတော့1 + 1 power 4က less than 10 power 1 + 1ပေါ့ဗျာ2ဆိုတော့1 + 1ကို n^3 ပြည့်ခဲ့ရင်ဒါဆို3 power 4 = 81 3 power 10 power 3 = 1000ဆိုတော့2 + 1 the whole power 4 = 10 power 2 + 1ပေါ့ဟောဒါဆိုကျွန်တော်က n^3 ကဗားတက်ကြီးရယ်2တက်ကြီးရင်ဒီပုံစံဒီလေးอ่ะမှန်ကန်တာကိုဒါကြမ်းကျွန်တော်ဘယ်လိုပြောလိုက်လဲဆိုတော့ n ပေါ့ဒီမှာ1 + 1တော့လဲမှန်တယ်2 + 1တော့လဲမှန်တယ်ဆိုတော့ကျွန်တော်က n + 1အတွက်လဲမှန်တယ်လို့ယူစားလိုက် နော် ampl1 the powerful let then 10 power ampl1 လို့ကျွန်တော်ယူဆက်လိုက်တယ်ဆိုတော့အဲ့မှာဆရာတယောက်ကကျွန်တော် post တင်ရတော့ကြာတော့ဆရာကြီးဓာကြီးကတက်သေးပြကြမန်ကန်ကြောင်းတက်သေးပြခိုင်းတာမှာဘူးလားတဲ့မေးပါတယ်အဲ့ဒီကျွန်တော်က ampl1 the powerful let then 10 power ampl1 ဒီ enter mode ဘာအတွက်ပဲမှန်တာလဲ enter mode greater than or equal 2အတွက်ပဲမှန်တယ်လို့ကျွန်တော်ပါတယ်။ပျော့ထားတာဗျနော် enter mode greater than or equal 2လည်း ampl1 the powerful ဒီ10 power ampl1 တဲ့ဘာလို့တက်လဲငယ်တယ်ဆိုတော့ andermu wa greater than no equal 2အတွက်လို့ကျွန်တော်စဉ်းစားခဲ့တာဖြစ်ပါတယ်เนาะဒါဆိုကျွန်တော်က andermu wa positive integer အားလုံးအတွက်လို့ကျွန်တော်က mathematical induction ကိုသုံးပြီးတွေ့အောင်မှာဖြစ်သည့်အတွက်ကျွန်တော်ဒီကစောက်ပါပြီ n+1 power of က le the 10 power n+1 ပေါ့ဆိုတော့ဒီမှာ봐လဲ n+1 က greater than no equal 2ဖြစ်လို့เนาะ n+1 ဒီ greater than no equal 2ဖြစ်တဲ့အတွက်ကျွန်တော်ကဒီပုံသေနည်းကိုကျွန်တော်ကမှန်ကန်တယ်လို့ယူလို့ရတယ်ပေါ့ဆိုတော့ for n = k+1 နဲ့ဟာဒီ area လေးကို k+1 စာသွင်းတော့ adjective lapla 1 + 1 the whole powerful le then ga 10 power lapla 1 + 1 so raw lapla 2 the whole powerful di tinou ba phet twa le 10 power lapla 2 the ngai twa dai atwe statement enter mo lapla 1 twa mhan kan dai atwe tinou ye statement di ba lut da le mhan kan ma dai lo tinaw yu sa dai a dai yu sa jet le lo le tinaw twa twa timing tha ba dai ba ke sia san mo a dai le tin san ma o ကဲအဲ့ဒီနီးလေးကို screen shot ရိုက်ထားလာပေါ့ဆရာတို့เนาะဆွနေပို့ screen shot ရိုက်ထားလဲမလို့ရလာပြပေါ့ဆရာတို့ key plus 1ကိုဘာလို့ n လို့ထားခဲ့ထားလို့ရတယ်ဆို key okay. တန်ဖိုးက1ဖြစ်ခဲ့ရင်တော့1 + 1ဆိုတော့ key plus 1ဒီ greater than or equal 2တော့ဖြစ်နေတဲ့အတွက်ကျွန်တော်က key plus 1ကိုဘာလို့ထားလိုက်တာလဲ n လို့ထားလိုက်တာเนาะကဲ ကျွန်တော် next page ကိုနောက်တစ်ပုတ်ပုံစံတစ်မျိုးလေးပြောက်နိုင်မှာဆွေးနွေးကြအဲ့ပုံစံတစ်ခုကျွန်တော်ဆွေးနွေးကြအောင်ဆရာတို့ဒါလေးပြလာဗျပြီးပါပြီရှင်ပြီးပြီเนาะနောက်တစ်ပုတ်ကျွန်တော်ဆွေးနွေးလိုက်မယ်ကြည့်ကဲဒါကတော့ပရမမသက်တိုင်းအတူတူပဲဆိုတော့ကျွန်တော်ဒါအောင်မရှင်းတော့ဘူးဒါအောင်မရှင်းတော့ဘူးเนาะဒါကကျွန်တော်ဒုတိယနည်းလေးစဉ်းစားထားတာရှိပါသေးတယ်ဒါပရမမသက်နဲ့အတူတူပဲကဲ봐ပြောတာလေတူပရသက်ကကျွန်တော်က n = k + 1ဆိုရင်တဲ့ဟောနောက်ကြည့်အောင်เนาะ and you got to, oh. to, to si keep no si no? that one so you who back that you all k plus 1ซ้ําตื่นไล่တော့ k plus 1 + 1 the whole powerful ออ k plus 1 + 1 the whole powerful เราจะไม่รู้ยี้ไล่เลย k plus 1 + 1 the whole powerful หนูยี้ไล่สิเศษเกินก็ k + 1หางเกินก็1 power 2 power 2ธีติ2 binomial theorem อย่าง1 4 6 4 1ถูกเด้เนาะงั้นเราเจอ k + 1 + 1ကိုเราจะดา expand ออกยี้ออกมาเศษเกินอย่าง k + 1หางเกินอย่าง1 1 4 4 1 1ခြေကိန်းလေးတော့ဟို Kepler 1သူ powerful + 4ခြေကိန်း3တော့ navigate တစ်ထပ်က1 + 6ခြေကိန်း6တော့ navigate 2ထပ်ကလည်း1 + 4ခြေကိန်း3ထပ် navigate 3တော့ကလည်း1ပြီးတော့+ 1ပေါ့ဗျာကြည့်ဓာတ်ดิဘာလို့ဖြတ်လိုက်တာလဲ Kepler 1 + 1သူ powerful ကိုကျွန်တော်อ่ะ binomial theorem တော့သုံးပြီးဖြတ်လိုက်တယ်ကြည့်ပြီးပြလက်ဆရာတို့ ကြည့်နော်ကျွန်တော် k ^ 1 ^ the whole power 4ရဲ့နေရာကို10 ^ k ^ 1လို့ထည့်လိုက်တာ ਨੇ အဲ့ဒီ=ရာဘာဖြစ်သွားမလဲဒဒံပြင်မပาวလားကြည့်နော်ဒီမှာအနီလင်းနဲ့ရရင်က^ 1 ^ the whole power 4ရဲ့နေရာကိုကျွန်တော်10 ^ k ^ 1လို့ရေးလိုက်တာ ਨੇ =နေရာဘာဖြစ်သွားမှာလဲ left side ဖြစ်သွားမှာလေဘာလို့ရ RHS ကကြီးသွားမှာလေဘာဖြစ်လို့လဲ k ^ 1 ^ the whole power 4ဒီ 10 power k plus 1เนี่ยငယ်တ so ဲ့အဲ့အတွက်ကျွန်တော်10 power k plus 1ရဲ့နေရာကို sorry k plus 1 the whole power four ရဲ့နေရာကို10 power k plus 1လို့ထည့်လိုက်တာね right side တန်ဖိုးကကြည့်သွားမြင်ဗျာဒါကြောင့် let then 10 power k plus 1ကြာနာပေါ့ဗျာဟုတ်ပြီကဲအဲ့ကြတော့ကျွန်တော် inequality เนี่ยပြတ်သက်လို့ဟာလိုချင်တာဖြစ်အောင်ပြောင်းတာကိုเนาะလိုချင်တာဖြစ်အောင်ပြောင်းတယ်ပြီးတော့ဟဲ့ဒီမညီမျှချက်ရဲ့တန်ဖိုးကိုတော့ပြောင်းလဲသွားလို့မရဘူး တော့ကျွန်တော်ဒီနေရာမှာဘာလိုချင်တာလဲ10 power k+2 လိုချင်တာဗျเนาะ10 power k+2 လိုချင်တော့じゃကြည့်မြေเนาะ greater than 9 into 10 power k+4 လိုကျွန်တော်ပေါန့်ထည့်လိုက် greater than ရဲ့ equality sign ဒီပြောင်းလဲမှုရှိမရှိပြောင်းလဲမှုမရှိပါဘူးဘာလို့မရှိတာလဲ။တေ့ကြတယ်9 into k+1 to whole power 4ဒီဒါတက်ဘာလို့တော်တယ်ကြီးတာပေါ့ โลจินดาวซั่วอยู่လိုက်ดาเลเตียนชามาโลจินดาวจินอซั่วอยู่လိုက်เดฮล่ะ2 into kepler1 the power 2 plus sin2 kepler1 the square plus 4 into kepler1 plus 1 the less than 9 into kepler1 the power 4เตจาบาว9 into kepler1 the power 4ตูอะเง้နေပါပဲဗျပြိုက်တဲ့เจတံမှုကိုစာသွင်းကြည့်ပါตูอะငဲနေပါလိမ့်မယ်ဆိုတော့အဲ့မှာဒီမှာက10 into kepler1 plus 9 tan du k power 1 to powerful 9 into k power 1 the whole powerful so ke jna di nia li ma k power 1 the whole powerful nia li ba phie ma tan du k power 1 lo phie lai yin tu a set pi lo ji mi ni bu la sim mi la ma du di nia li jna ba thae do ma do k power 1 the whole powerful nia li ba thae do ma do tan du 10 power 1 power k power 1 ra da tin set pi ji mi ni bu la เซเว่นย <dogs. S 2> <this> er ูโรจน์เนาะเข้า่ได้หมดล่ะเซตบีជីနေဦးมาเนาะแกเฮรี่ณခုปองတော့มาဆိုတော့ဘာဆိုင်ရရတော့မှာอีควယ်ไซน์นี่ရတော့มาဗျ10 ^ k + 1 + 9 * 10 ^ k + 1 = tan ^ 2 10 ^ k + 1ရပါတယ်ရပါတယ်10 ^ 3 * 10 ^ 10ปองတော့ tan ^ power k + 2ขึ้นต่อมาบ่ถ้าเจ้า k + 2ဓာတ်อูရှင်းไล่ตาก็ k + 2ตัวโหပါมาโพดิ ten power cable 2ဆိုတော့ဖြီးလားမရဘူးလားဒ <laughs> ါပါတယ်။ကြားတယ်။ကဲကျွန်တော်သုံးနေစမ်းပြဗင်းနေရာဘုံဝင်မကြတော့။ဗင်းနေရာဘုံဝင်မကြတော့။ကျွန်နေကျွန်တော်လည်းဂျန်နဲ့စာအုပ်ကမရှိတော့ဂျန်နဲ့စာအုပ်တွေဘလို့뜯ထားကြတော့ပေါ့လေ ကျွန်တော်ကတော့မှန်နီးရောတော့ကျွန်တော်ဒီအဲ့အတွက်ဆိုင်ကျွန်တော်သွားပြီး confirm လုပ်ထားပါတယ်နော်ရပါတယ်တဲ့မေးခွန်းကြီးဟောဝေးလေကြောင်ပါကြည့်ပါတဲ့မေးခွန်းကြီးဟောဝေးလေကြောင်ပါကြည့်ဖြစ်သည့်အတွက်မိထားလားလေသူကနှစ်မှတ်တောင်မှလားသုံးမှတ်တောင်မှလားမိထားတာဘူးနော်ဆရာဟုတ်တယ်နော်သုံးမှတ်တောင်မှမိထားဖြစ်သည့်အတွက်နော်ကျွန်တော်ဒီဟာတော့သူတို့စီသွားပြီး confirm မလုပ်လိုက်ရဘူးဗျဆရာအရှင်းအဆမျက်နာလေးတစ်ခေါက်တော့ပြပါဟုတ်ကဲ့ရပြီနော် ဒီနောက်လေကြံတဲ့စောင့်တွေဘလို့တွက်ကြလဲပြပေးပါဦးနော်အဲကြံတဲ့စောင့်ကမရှိလို့ဒီရက်ပြဆရာမဆရာကြီးဆရာကြီးရပါပြီဒီကေနော်ဒါတော့ဒီသံပြဏသူကပရမမေတ္တနဲ့အတူတူပါပဲဒါကကျွန်တော်ဒုတိယမေတ္တ์လေးပေါ့ဆရာကြီးပြောဆရာမဆွေးနေပါဗျာဟို because နောင်ကဂိင်တန်က9 into k plus one to power 4အောက်ဗာကြောင့်ငេរတာလေဆရာကြီးဘယ်နှမှတ်ပြတာလဲဟာကြောက်ငេរတာလေဆိုတော့ကျွန်တော်ပြောမရဒီမှာဘယ်နဲ့တက်တော့ มากกะ3ฎတ်แท่ญีมากะ4ฎတ်ญีมากะ2ฎတ်มาเบญกูป้องดาออกู้กูป้องกู้กูป้องดาพูล่ะဒီကောင်းက3ฎတ်မှာ3ฎတ်2ฎတ်2ฎတ်မှာကျွန်တော်เบญกูလက်ပေါ้งดาတော်3ฎတ်ကိုရဲပေါ้งดาမဟုတ်ဘူးล่ะဗျနော်ဟုတ်ကဲ့ပါပေါ้งญีมากะ4ฎတ်ကိုဘယ်နှကူပေါ้งดาออကိုးက္က္စပေါ้งပေါ้งထားတာဖြစ်သည့်အတွက်တေချာပေါက်မလိုက်တာလေ เงี <laughs> <laughs> ้ยเด้อส <laughs> yeah, <laughs> ิบ so. <sh> ่เนาะโถล่ะ <protagonist> ส <sh od ian> ิแ <mos> ค่อะคลีอาเก็บป um ่ะเลยเนาะใช่บ um ่สิแค่คลีอาแต่บ่บ่ะทินชาเลยบ่บ่ะพี่รู้ทินชาอะรูเล็ดတ်กูโกกูบ้องท่าได้บ่ล่ะบ่ะเอาบ่สิเอลูนี่แหละจังต้วยมีตาดิบ่ะจันแน่พาเนี่ยจังต้วบลูมาสร้างละไม่เอาเพิ่นนี่ ကြရွေးဟိုပါကျွန်တော်တို့ဒီမှာဒါမရှိတာမေခွန်းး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 း equality ဒီကိုကျွန်တော်တက်띠ပြတဲ့နေရာမှာလိုချင်တာပြအောင်ကြောင်းတာပဲဗျ Equality เนี่ยတော့မတူဘူး Equality ကတော့ find နဲ့ဖြစ်တယ်တိကျတယ် Inequality じゃတော့มาสวยจบบาสู1 greater 1 less than 7 1က7အောင်ငယ်ဘူးလား7ပဲမကูကျွန်တော်1000ပေါင်းလိုက်တယ်ဗျ1 less than 1000ဒါလည်းမလုပ်တာလေမှန်မှန်ဘူးလားဗျမှန်တာပဲလေဟုတ်တယ်မဟုတ်လားအဲ့သဘောတရားပေါ့เนาะ ကြတော့ဒီအဆင့်အနေဒီအဆင့်ဘာလို့ပြောင်းတာလို့ဆိုလိုချင်တာပြောင်းပြောင်းလိုက်တာပေါ့ဗျာ။ဒါဒီလိုပဲပြောရမှာပေါ့နော်။ Kia ဆရာရရကြပြီလားဗျာဒါလေး။မဆိုင်အောက်ရောက်သွားတော့ဗျာ။လိုချင်တာပြောင်းအောင်ပြောင်းပြီးတော့ဒီရောက်နေဒီရောက်နေဆင်မ။အောက်တောင်ပြောင်းပြောင်းဟုတ်တယ်။ယူဆချက်အရာလေးဆင်မ။ယူဆချက်က Kepler 1 The Hope Powerful ဒီတန်ပါဝါ Kepler 1ကအဲ့မဲ့ငဲဘူးလား။ဟုတ်လားဗျာ။ yusa ja ho power ma le so na ma do power four di la then ten power k plus 1 so k plus 1 the ho power four ye niya o ten power k plus 1 asat twin layin set pi chi nei o ma bawe greater than phit nei o ma bawe a paw a tan mu da awk a tan mu a ba lou nei o ma le chi nei o ma bawe da ja jan jan ba u set thong da le greater than o set pi thong da le da ja de shin na phit di toe equal phit twa bi tan to ten power k plus 1 phit twa da da le shin na phit di toe tan to k plus 2 phit twa bi no အဲ့ဒါကြီးကမဝင်းနာနောက်ကြလို့အရှိဆော်ပြမရဆေးသမားကခဏလေးဆက်မနော်ကျွန်တော်ပြောပါမယ်ဒီမှာလေအဲ့ဒီမှာယူစားကြမှာဒါဟုတ်သေးလဲဆက်မ10 kpl1 to power 4ဟာ10 power kpl1 တဲ့မငယ်ဘူးလားဗျဟုတ်ကဲ့ပါအေးဒါကြောင်ကျွန်တော် kpl1 to power ဖွင့်နေရကျွန်တော်봐တယ်လိုက်10 power 10 power kpl1 ထက်လိုက်ဆက်ပြီး봐လို့ကြီးနေဦးပါလိ៍သူ့တဲ့ကြီးနေဦးပါဆက်ပြောနိုင်မို့လားဟုတ်ကဲ့ kpl1 to power 4တဲ့ကြီးတဲ့တန်မှုအစားသွန်းတာဖြစ်သည့်အတွက်ကကသက်ပြင်းရပါလို့ကြီးနေဦးပါ

ဒါကြကျွန်တော်ကက <laughs> ျွန်တော်ကသွားဖြစ်ပါတယ်နော်ကျွန်တော်ဆရာကြီးက <Yeah. S 2> ြီးသွားတော့ဟွာတဲ့တချို့ငါဖတ်ပါရဲကွာတဲ့တချို့မေခွန်းငါးစုံနေပြီ။ तू ကဘာဖြစ်နေဆုံးတော့မဟာရမ်းများဖြစ်နေလားမသိဘူးတဲ့မေခွန်းနေထုတ်ထားကြတာ။ကိလေတွေကအပြောင်းနဲ့ကာလကိုပြုံးနေတွေ့တဲ့အချိန်မှာမေခွန်းထုတ်တဲ့လူကအခုချိန်မှာတအားညံဆန်းတာတွေမထုတ်တင်ဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဟိုရှင်းပြရင် test တောင်မှကျွန်တော်ကတော်တော်ရအောင်လို့ကြရအောင်ပါလိ။ ဟုတ်သင်ချမေးချသင်းနေတာမဟုတ်ဘူးလေကျွန်တော်ကအခြေခံပညာသင်နေတာဖြစ်သည့်အတွက်ဟုတ်ပါတယ်တချို့မိကွန်းဒီတက်တယ်လာဖတ်ကြဩတို့ဆရာချင်းပြန်ပါဝါပြိုင်းနေကြလားမသိဘူးဟောဆိုတော့ဒီလိုမိကွန်းမျိုးဒီအကလေးတွေ ਨੇ မကဲ့ညီပါဘူးเนาะဒါကျွန်တော်တော်တော်စဉ်းစားရတဲ့မိကွန်းတို့ခုဖြစ်ပါတယ်ဟုတ်ပါအကြဒီလိုမိကွန်းမျိုးမမင်းနဲ့ပေါ့เนี่ยဒါရှိတာပဲ ဆိ ais, ုင်ဒီနေ့အန်စီမမေးသေးဘူးလို့လည်းအဆင်ပြေသွားပြီ။ဆရာမမေးမေးလို့အဆင်မပြေဘူးလေဆရာဘလို့မှမမေးတဲ့ကိစ္စကြီးလေ။ဟုတ်ကဲ့။ကျွန်တော်တို့ဆရာဆရာမတွေပိုင်း trainee တွေလည်းတို့တွေ complete ဖြစ်အောင်မပေးနိုင်ဘူးဗျာ။နော်။တို့ကအစည်းအဝေးတက်ရအောင်သုံးဆောင်တော့အခုလည်းအကုန်မပြေ။ဟုတ်တယ် အဲ့တော့ကျွန်တော်တို့ကြီးရလေဒီစဉ်းစားမှာပို့ကိုစပီးပို့အနေနဲ့တော်တော်ဒီဟိုအန်စီမေးပို့နေနေတော်တော်ဒီထဲရအောင်မှာဒီထဲရမင်းရအောင်မှာကျွန်တော်မလွယ်ဘူးဆရာငနေပြအောင်စင်ခလေးရဘယ်မှတ်နိုင်တော့ဘူးဘာလဲဟုတ်ကုန်ဆက်ဆက်နေနောက်ပိုင်းဆိုမလွယ်တော့ဘူးလေကျွန်တော်အခု6ခန်း3နိုင်စစ်တာတော့ကလေးတွေအမ3ပုဒ်စာတွေကို4 4နေမှာတွက်လို့တွက်ဟုတ်တယ်ကျွန်တော်တော့ โอเค Hamiltonian free energy นะอยู okay. ่ไหนนอกันจะสายไอ้ตรีปุษสาตะโชดิพ้อเนี่ยล้วบาลุตาเลยนะเลยปอนเนาะไอ้จ่ารอโหบ้ามากันตัดแช่มาป่าร่อจ่ารอโหตั้วล้วยาได้หรือเวเปียวล้วยามาปอนเนาะสยฮ่โอเคไอ้จ่ารอโหบรุคอมเมดิไปเอามาสวยจาบาสุโคลอนีฌาปุษสาทีโหปรมาเดสแตนฟอร์มูลาเนี่ยต้องล้วยาติล้วเปอร์ซิชั่นเวกเตอร์เนี่ยแลล้วล้วล้วยาฮ่ยาได้เลยเนาะเอามาสวยตรีกันฌาตะติปยาไคหน้าที အဲက e ျွန်တော်တို့ဗားရဲအခု different formula လေးတွက်လို့ရတယ်လို့ပဲ dot product နဲ့လည်းတွက်လို့ရတယ်တွက်လို့ရတယ်ကျွန်တော်အဲ့လိုနှစ်ခုနှစ်ခုတော့ဆရာအခုနောက်တစ်ချိန်မှာအဲ့ဒါဆွေးနွေးပါမယ်ကျွန်တော်တွက်တွက်ပြထားတယ်ပေါ့နော်ဟိုဗား chapter 3နဲ့လည်းတွက်လို့ရတယ်ပေါ့နဲ့လည်းတွက်လို့ရတယ်ပေါ့စာလေးကြီးဟုတ်ဟုတ် Okay ကျွန်တော်တို့ဗားဆွေးနွေးကြအောင်မလဲဗျာဆရာတို့ကျွန်တော်3ကိုလည်းပြန်ပါဆွေးနွေး3ကိုကျွန်တော်နောက်နေ့မှဆွေးနွေးမယ်เนาะဆရာတို့ ภาษานี่ไซโคนี่ด่าก้าวดว่าอีล่ะคอมพิวเตอร์ก็จู้เป็ดตาเสี่ยมะอีเรามาคอมพิวเตอร์เซนเนี่ยนคร3กว่ากูเลยอ่ะโหซิสเต็มบ้งอ่ะนี่พี่เราจะบาหลุดตาเลยดิมอนิเตอร์กูเนี่ยจู้ปอนเนาะกูเนี่ยจู้เป็ดตาเราก็เลยสาด่าย้ายแต่ผิดไปซุ้ยอ่ะเสี่ยวอึดหลวนเกยๆไม่เกยเราบาไม่หลุดตาเราว่าดิเสี่ยอีอายไปเป็ดไว้อ๋อมึงรู้จมอ่ะเอาไว้เราคอมพิวเตอร์หน้าตัดตะลงชื่อ <laughs> อ่ะยาวต่อพี่ အဲ့ဟုတ်တော့အပြည့်ကြွတ်ကြိုက်တာများတယ်ဟုတ်တယ်ဆရာကျွန်တော်ကြွတ်မကိုက်ဘူးပြီအကိုအကြောင်းကဆိုင်ကပြောတာတော့ချိုးဟွာဆရာကြီး quality မကောင်းတာတဲ့ချိုးဟွာကြက်လို system ဘုန်းတွေကိုလှက်ကြတဲ့ဟာလေးတွေကအပြော့လေးတွေဖြစ်နေရလို့အဲ့ဟုတ်တယ်ချိုးကတော့ပျော့တယ်ကြော်ရတာဒီကအဲ့ကြောင့်မို့ဟိုမှဖြစ်တာတာကျွန်တော်စိတ်တော်တော်ထွေတယ်ကျွန်တော်မုလေးကိုရိုက်ပြီးသားစာရီကျွန်တော်ပြန်မရမှဆိုတော့ computer ပြက်သွားတာဆရာတို့ကဝေပေးလိုက်ရင်ကျွန်တော်ရသွားမှာ ကျွန်တော်ဂျမားလည်းပြက်ပြီးသားဆာပဲပြောက်မှာကြောက်တာအဲ့ဒါကြောက်တာကျွန်တော်အဲ့ဒါကိုတော်တော်ရရတယ်လေဆရာမသင်ကြားဆရာမရိုက်လို့မလွယ်ဘူးဗျာကျွန်တော်တ냥ပြီးတော့တော်တော်ရိုက်သွားတာဟုတ်ကဲ့ကဲကျွန်တော်3 4ကိုကျွန်တော် combine လုပ်ပြီးဆင်းနေမယ်ဗျာတော့ဆရာမနော်နောက်တစ်ခါဆရာကြီးဟုတ်ကဲ့ပါဆရာကြီး combine လုပ်ပြီးကျွန်တော်နှစ်ခုနှစ်ခုတွဲတွဲဆင်းနေမယ်တက်မက်စ် extra program မမကြည့်လို့ရမယ်ဆရာကြီးဘယ်ရလဲဆရာမအခုအခုဒီအခုဆရာကြီး extra တွေကိုလေ extra တွေကိုကျွန်တော်ဟိုမှတင်တယ် mathematical induction မှာတင်မယ်ဆရာမတင်ထားတယ်เนาะ induction ဟုတ်ကဲ့ပါဆရာဟုတ်ကဲ့ induction မှာတင်နေတဲ့ mass ကားလေးမှာလည်းတင်နေနေတူရယ်ဆရာမ extra ဆိုပြီးတော့တင်တာကျွန်တော်ကြီး highlight ပါကျွန်တော်စားပိပုတ်ပေးပါမယ်ဟုတ်ကဲ့ stick ဆိုတာကလေကျမတို့ကဖုန်းနဲ့ထည့်ပြီးကြည့်ရမှာလားအေးအဲ့ကျဆရာဦးသက်လို့မြင်ဆရာမရေကျွန်တော်ကမသိဘူးဟုတ်ကဲ့အဲ့မှာ봐ပြောတာလေဟုတ် ఓ stick ကိုဆရာ ပေါ်နေဖြစ်ရင်ကျမတို့ကဘယ်ထဲကိုထည့်ပြီးကြည့်ပြီးသုံးရမှာလဲစတစ်ကတော့သူကခေါងသူ့ပါတဲ့ခေါងပေါ့မဘူး။အများဆုံးပြောရရင်စတစ်ကတော့ USB ခေါងပဲပါတယ်ဆိုတော့ laptop နဲ့ကြည့်ရတာ။ဟုတ်ဟိုဒီဘောဒီဈေးစစ်ဆိုရင်တော့ဖုန်းထဲနဲ့ထိုးကြည့်လို့ရဗျ။အော်ခေါင်းနှစ်ဖက်ဟုတ်ကဲ့အော် you you guys reading နဲ့ဆိုရင်တော့ computer laptop နဲ့တစ်ခါ laptop နဲ့မှဖုန်းနဲ့ပြန်လို့ရရင်ကို့ဖုန်းနဲ့ပြန်ချိန်လို့ရ။အော်ပြန်မြန်ပြန်ဆရာတို့သွေးနှူးစရာကျွန်တော်ရှင်းပြသေးလားဗျ။ No chapter 2 တို့သိသေးလားဗျာမရှိရပါဘူးဆရာကြီးရေကျွန်တော်3ကိုကျွန်တော်တနင်္ကုနေညมาတွေ့မယ်ဗျာเนาะတနင်္ကုနေညလို့နတ်ပြန်ညမဟုတ်ဘို့နတ်ပြန်ညじゃကျွန်တော်กว่าဘို့ဆရာမှာ induction နဲ့ induction နဲ့ definition ကိုနှစ်ချိန်တင်มาလေးဆရာမှာ ဟုတ no. okay, okay. so ်က okay. okay. okay okay right? okay. no? ဲ့အားလုံးပဲဆရာနေရှင်က Application of Integration ရယ် Application of Differentiation ရယ်ဆရာမကြီးကဒီတော့ရေးထုတ်နေတယ်ဆိုဟုတ်ကဲ့ပါဆရာကြီးအဲဒီ Application of Integration ဒုတိယအချိန်က Integration တော့ကျွန်တော်သင်နေဦးနေကြကျွန်တော်များများလေးချိန်ယူပါမယ်များများလေးချိန်ပြီးတော့ Chapter 3နဲ့4ကိုတွဲပြီးသင်နေကြအောင်နော်ဟုတ်ကဲ့ဆရာကြီးချိန်လဲဆရာကြီးဒီနေ့ကနေဆရာမတို့ခွန်ခွဲကြစောသလားဗျ ขายบายเชิญบายก็เลยเออโค้งก็เลยเออเอาเสียเอาได้จังเปล่าได้จังเปล่าเดี๋ยวฉั่วขึ้นหน่อยเชิญหน่อยเอาโล้ไล่ไปเสียได้ไปเชิญหน่อยเนี่ยเราจะมาแหล่ซื้อนึกเลยอ่ะเอาอันนี้จ้ะมาเนาะโอเคโอเคโอเคครับก็คือทีนี้หน้าจ๋าอะอารมณ์มิงลาบาเสียเสียเยโหสั่น Messenger มาจ๊ะว่าดีปุ๊ดส่าเมโกง้าส่งเนี่ยปล่อยไหลเสียหรอยาล่ะสมมุติกูกูมาปล่อยไหลเสียเสียเปล่าหนูจ๊ะจิไหลครับโอเคๆๆๆสมมุติโอเคเมโกง้าส่งมา ဘလို့တွေ့တာလောက်တာမိမိမန္တလေးအထုတ်တာမန္တလေးအထုတ်တာဟုတ်ကဲ့ပါကျွန်တော်ကြည့်လိုက်ပါမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ Messenger ပို့လိုက်တာဆရာဟုတ်ကဲ့ပါကျေးဇူးပါဆရာမကြီးကျေးဇူးပါဗျာအတွေ့ကျွန်တော်တို့လေး chapter 2မေးချင်တာလေးရှိ Messenger ပို့ထားပါဗျာနော်ကျွန်တော်စိုးစားပြီးတော့တွေ့ပါမယ်ဟုတ်အခုသူပါဗျာဆရာမဟိုခဲ့တာအားလုံးမင်္ဂလာပါဗျာတင်နေကူနေမှာတွေ့ကြမယ်အချိန်ကဟုတ်ကဲ့